freestyle မိုင်းတော်တော်များတော့ဒီအရာအတွက်ကိုအရင်စိတ်လှုပ်ရှားနေပြီမဲ့တချို့ freestyle မှာမဟုတ်တဲ့သူတော်တော်များတော့နည်းနည်းလေးရော warrior ဖြစ်နေလိမ့်မယ်မကြောက်ပါနဲ့ကိုတန်မုံကိုတီးပါနော်ကိုရဲ့ဖြစ်ချင်းကိုကိုတီးပါဥမာလေးတစ်ခုပြောပြမယ်ဒါပါမြင်လဲအတောင်းနဲ့တောင်းနဲ့နော်โอเคဟုတ်ပြီအောက်ကိုပြစ်ချလိုက်ပြီတောင်းလိုက်သူတန်မုံရော့သွားလားသူတန်မိုးရော့လားမရော့ပါဘူးအေးမင်းတို့မှအဲ့လိုတန်မိုးတွေမရော့စေနဲ့ Yeah give it up for DoubleT